မင်္ဂလာပါကျွန်တော်ရဲ့ laptop battery ချင်းကမိတ်ဆွေတို့မြင်တဲ့အတိုင်းပဲအားဘယ်လောက်တွင်0ကနေတက်မလာဘူးမီးပြတ်တာနဲ့ဖိုင်တွေကိုမဆေးလိုက်မီပိတ်သွားပါတယ်စဖွင့်ပြီဆိုရင်လည်းအဲ့လို warning ပေါ်လာပါတယ်အဲ့ဒီတော့သူ့ရှိမှလေ့လာခဲ့တဲ့ laptop သုံးလို့ရဲ့ battery cell လဲခြင်းအတွေ့အကြုံတွေကိုယူပြီးဒီ laptop battery ရဲ့ cell တွေကိုလည်းလဲကြည့်ပါမယ်ခင်ဗျာဒါကတော့ motherboard လောင်သွားတဲ့ကွန်ပျူတာတွေကဓာတ်ခဲဖြစ်ပါတယ်သူ့ရဲ့ဘိုးနဲ့ capacity ကိုအခုလိုတွေ့ရမှာဖြစ်ပါတယ် laptop ရဲ့ဓာတ်ခဲတွေကို parallel တစ်စုံစီဆက်ထားပြီးတော့3 series 4 series အဲ့လိုတွဲသွားတာဖြစ်ပါတယ်နောက်ဒီ Lenovo ဓာတ်ခဲကိုဖွင့်ပြီးတော့ cell လဲတဲ့အတွေ့အကြုံကိုလည်းမျှဝေခြင်းပါတယ်ခင်ဗျာအဲ့ဒီမှာဆောင်းရံရှောင်းရံလေးတွေသိအောင်လို့ပါတချို့ laptop battery control board တွေကတခါသုံးဖြစ်ပြီးတော့တချို့ကတော့ပြန်ပြင်လို့ရပါတယ်တချို့ board တွေကတော့ professional laptop battery analyzer ဆိုတဲ့ hardware software တွေမှာပြန်သုံးလို့ရအောင်လုပ်လို့ရပါတယ်တချို့ board တွေမှာပါတဲ့ IC က cell လေးတွေနဲ့ဒီလျှက်စစ်စနစ် movement တွေကိုအာရုံခံသိသွားတဲ့အခါမှာ control စနစ်ကြီးတစ်ခုလုံးကိုရပ်ပလိုက်ပါတယ်အဲ့ဒါဆိုရင်တော့ output voltage မထွက်တော့ဘဲနဲ့ခုနကကျွန်တော်ပြောခဲ့တဲ့ hardware software တွေနဲ့မှသာလျှင်ပြန်ပြင်နိုင်ပါမှာခင်ဗျာLenovo ဓာတ်ခဲ cell တွေလဲတော့ကျွန်တော်အဲ့မှာ control board ကနေပြီးတော့မှအဲ့ cell တွေအကုန်လုံးဖြုတ်ပလိုက်တယ်ဖြုတ်ပလိုက်ပြီးတော့ဒီအစားထိုးမဲ့အဲ့ဓာတ်ခဲတွေကိုကျွန်တော်က wire ကြိုးတွေနဲ့ပြန်ဆက်တယ်ဆက်ပြီးတော့မှ control board ကိုတက်လိုက်တယ်ခင်ဗျာဒါအဲ့လို cell တွေအားလုံးဖြုတ်လိုက်တော့ဒီ 3 series ရဲ့ board အဆင့်ဆင့်ဖြစ်တဲ့ 3.7 board 7.4 board 11.1 board အဲ့ဒီစတဲ့ board တွေကို IC ကမသိတော့ဘူးမသိတဲ့အတွက်စနစ်တစ်ခုလုံးပိတ်ပလိုက်တယ်ဗျာအဲ့တော့ output board မထွက်တော့ပါဘူးခင်ဗျာဒါကတော့အခု cell လေးတွေလဲပေးရမယ် laptop battery ပါခင်ဗျာဘက်ထရီတွေကိုဖွင့်ရမှာအပြည့်အစည်းနည်းအောင်အထူးသဖြင့်အထက်က control board ကိုမထိခိုက်မိအောင်ကော်မာချောင်းတွေကိုသုံးပြီးတော့လိုအပ်ရင်ကတ်ထားတဲ့ကော်တွေကိုပျော်သွားဖို့အတွက် dryer ကိုလည်းသုံးရပါမယ်စိတ်ရှည်ရှည်လေးနဲ့အချိန်ယူပြီးဖွင့်ရပါမယ်ခင်ဗျာအဖုံးကိုခွာပြီးတဲ့နောက်မှာ battery cell လေးတွေကောင်းမကောင်းကိုစစ်ဆေးပါမယ်ခင်ဗျာဒီထိပ်ဆုံး battery နှလုံးကမကောင်းဘူးဒီ battery ကောင်းတယ်ဒီ battery ကောင်းတယ်ဒီထိပ်ဆုံး battery နှလုံးမကောင်းဘူးဒီထိပ်ဆုံး battery နှလုံးကိုအဲ့ရလဲရမယ်ဒီချာကောင်ကျွန်တော်ကဒီချင်းကိုတန်ထုတ်ပြီးတော့တန်လိုက်တော့
ထိတ်ဆုံးကနှလုံးမကောင်းထိတ်ဆုံးနှလုံးမကောင်းတာနဲ့တော့ဘက်ထရီကအဲ့ရဒီထိတ်ဆုံးနှလုံးကိုအစားထိုးမဲ့နှလုံးအစင်းလေးရှိရယ်အစင်းလေးရှိပြီးတော့ဒီအောင်မဖြုတ်ဖဲနဲ့လဲကြည့်မယ်ဖြုတ်လိုက်ရင်သူကဟောဖြစ်မှာလို့အဲ့ဒီမှာသတိထားမယ်တစ်ချက်ကဒီမကောင်းတော့တဲ့ဆဲလေးတွေကိုအကုန်ဖြုတ်ပလိုက်လို့ဒီ IC မှာဘိုးပြောက်သွားတာကနေကာကွယ်ဖို့အတွက်အစားထိုးမဲ့ဆဲလေးတွေနဲ့အသက်ဆက်ထားရပါမယ်အဲ့ဒီမှာဆဲလေးတွေကိုအကုန်မဖြုတ်မီအသက်ဆက်ထားပြီးတော့ဘိုးကိုစစ်ဆေးလိုက်တဲ့အချိန်မှာတာမန်ဖြစ်သွားပါတယ်ဒီထိတ်ဆုံးကဘိုးတစ်စဒုတိယအဆင့်က2စနောက်ဆုံးကစုစုပေါင်းဘိုးဖြစ်ပါတယ်တိုက်ခဲလေးတွေကနေပြီးတော့မှ control book ကိုပို့တဲ့ဒီ voltage ကိုစစ်ကြည့်တဲ့အချိန်မှာတွဲဖို့ထွက်နေပြီးတော့ဒီဘုတ်ကနေမှအောက်ဖို့ပြန်ပြီးတော့မထွက်တာပါဒီမှာ0.3ပဲရှိရဲ့အောက်ဖို့ကဒီဘက်ကနေဘက်ထရီထိပ်ကနေထောက်တော့တွဲဒီဘက်ကနေထောက်တော့ 0.3 အဲ့ဒီတော့အဲ့ဒီမှာ output voltage ထွက်အောင် YouTube ကနီးလေးတစ်ခုဖြစ်တဲ့ဓာတ်ခဲရဲ့ positive နဲ့ output ရဲ့ positive ကို wire တစ်ချောင်းနဲ့ခဏထိပေးခြင်းဖြင့် IC ကိုနှိုးပြီးတော့ output voltage ထွက်အောင်လုပ်ကြည့်ရပါမယ်အဲ့ဒီလိုလုပ်လို့မှ output မထွက်ရင်ကျွန်တော်တို့နိုင်ငံကဆရာကြီးတွေရဲ့ပညာအပြင်ရှေ့မှာပြောခဲ့တဲ့ hardware software တွေနဲ့မှသာရမှာပါခင်ဗျာရပါပါပြီတွဲဖို့ထွက်သွားပါပြီကျွန်တော်ကဒီဥစ္စာကိုဘက်ထရီကိုအသက်ရလေးပြန်ဟုတ်ကဲ့ output ထွက်တာသိကြပြီဆိုတော့မှကျွန်တော်တို့ကမကောင်းတဲ့ဘက်ထရီကိုဖြုတ်ပစ်ပါတော့မယ်ခင်ဗျာဘိုးမပြောင်းအောင်လို့ဆိုပြီးတော့အသက်ဆက်ထားတော့လည်းပဲမေ့ပြီးတော့ကျွန်တော်ကငကိုရှိပြီးသားဆဲလေးတွေနဲ့ series မဆက်ထားမိတော့ output ထပ်ပျောက်သွားတယ်ခင်ဗျာဒါပေမဲ့လည်းဒီ output ရဲ့ positive နဲ့ဒီဓာတ်ခဲရဲ့ positive ကို wire လေးတစ်ချောင်းနဲ့ဆက်လိုက်မယ်ဆိုရင်ဆက်ပြီးနှိုးမယ်ဆိုရင်တော့ output voltage ပြန်ထွက်မှာပါခင်ဗျာ
အားလုံးမြင်တဲ့အတိုင်းပဲ output voltage တွဲဖို့ပြန်ထွက်သွားပါပြီခင်ဗျာအဲ့ဒီမှာနောက်တစ်ခုသတိထားမှာကဝါယာကျိုးနဲ့ကျွန်တော်တို့ကခဲဆော်ပြီးတော့ဆက်တဲ့နေရာမှာဘက်ထရီကိုအသားတကျပြန်ထည့်ရင်အဲ့ဝါယာကျိုးနဲ့ခဲဆော်တဲ့ဥစ္စာကနေရာပေးနိုင်မှုလိုအပ်ပါတယ်laptop မှာတက်ပြီးတော့ဖွင့်ကြည့်လိုက်တယ်ဖွင့်တော့ပါဝါကျိုးမတက်ဘဲနဲ့ဖွင့်လို့ရတယ်ဆိုတော့ cell လဲတာအောင်မြင်တယ်ခင်ဗျဒါပေမဲ့ခုနက battery alert ဆိုတဲ့ warning စာတန်းတော့ပေါ်နေတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်လဲလိုက်တာနှလုံးပဲဖြစ်တယ်ကျန်တဲ့၄လုံးကလည်း capacity ကျနေပြီအဲ့ဒီပထမလဲခဲ့တဲ့အတိုင်းလဲလိုက်ရင်ရပါတယ်ခင်ဗျာနေသေးပြီးတော့အခုဆိုရင်ဖွင့်နေပါပြီဒါဟိုပါဝါကျိုးမတက်တာပဲနဲ့ဒါသူ့ရဲ့ဘက်ထရီကိုစမ်းကြည့်တာဘက်ထရီကိုစမ်းကြည့်ရောဒီမှာမြင်နေရတဲ့အတိုင်းဒီမှာအခုဒီမှာမြင်တဲ့အတိုင်းဘက်ထရီလေးဗျဒီလိုပဲရိုက်ပြဘက်ထရီလေးဘက်ထရီ90ရာခိုင်နှုန်းနဲ့အဲ့ဒါလေးကိုကျွန်တော်အခုပါဝါကျိုးအခုမှပါဝါကျိုးတက်လိုက်ပါမယ်အခုပါဝါကျိုး plug in ဖြစ်သွားပြီဟုတ်ကဲ့81ရာခိုင်နှုန်းတက်နေပါပြီဒီမှာလည်း charging ဖြစ်နေပါတယ်ဟုတ်ကဲ့ဒါပြင်ကျွန်တော် battery လဲရင်းလုပ်ငန်းအောင်မြင်သွားပါတယ်